အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့မိုးလီဝတ်သားတရင်တွေစင်စက်မပြတ်ထုတ်ပြန်နေတဲ့ဆွဆွဆန်ရဲ့လာမယ့်အပတ်အတွင်းမိုးကြီးရေချမ်းနိုင်တဲ့ဒေသတွေကိုတင်ဆက်ပေးခြင်းပါတယ်ဗျအိန္ဒိယမုတ်တုံလေးနောက်ကျနေပြီမယ်လာမယ့်ဇွန်လပထမပတ်အတွင်းမှာတော့အာရေဗျပင်လယ်အတွင်းမှာမုန်တိုင်းဖြစ်ပေါ်လာနိုင်ပြီးမြန်မာဘက်အချမ်းမှာတော့ဇွန်လပထမ၁၀ရက်အတွင်းမှာမြန်မာနိုင်ငံအောက်ပိုင်းဒေသတွေဖြစ်တဲ့တနင်္လာရီတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းနဲ့အေရရီတိုင်းဒေသတွေမှာမိုးပုံမှန်ရွာသွန်းနှုန်းထက်နှစ်ဆပိုမိုရွာသွန်းလာနိုင်တာကြောင့်မိုးကြီးရေချမ်းတာတွေတတိထားရမယ်လို့ထုတ်ပြန်ထားပါတယ်။ဒါပြင်ထိုင်းပင်လယ်ပြင်မှာတော့မိုးစတင်ရွာသွန်းနေပြီဖြစ်ပြီးတော့မြန်မာနိုင်ငံမှာတော့လာမယ့်နိုင်ပိုင်းအတွင်းတနင်္လာရီတိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်ဒေသတွေမှာမိုးများစွာရွာသွန်းလာနိုင်ပြီးတနင်္လာရီတိုင်းမှာတော့ရေကြီးရေချမ်းမှုတွေဖြစ်ပေါ်လာနိုင်ပါတယ်။နောက်တောင်မုတ်တုံလေးကတော့လာမယ့်မေလ30ရက်နေ့ကနေဇွန်လပထမပတ်အတွင်းမှာတော့မိုးတမပင်လယ်ကွေ့အတွင်းရောက်ရှိလာနိုင်ပြီးအဆိုပါရက်တွေမှာတော့မွန်ပြည်နယ်ကရင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းတောင်ပိုင်းဒေသတွေမှာမိုးများစွာရွာသွန်းပြီးရေကြီးရေရှမ်းမှုတွေဖြစ်ပေါ်လာနိုင်တယ်လို့သိရပါတယ်ဗျ။